ာဆုံးရတနာရတနာမြတ်သုံးပါတို့ဤကုန်တော်ကျေးဇူးတော်တို့နှင့်မိဘဆရာသမားတို့ဤကုန်ကျေးဇူးတို့ကိုအာရုံပြု၍ယုသိမြတ်တို့လက်ဆောင်ကိုရှိကိုကုသိုလ်ကိုမြောင်းမှန်ချုပ်ကြောကြတဲ့ကောင်းမှုကံပေါင်းတို့ကြောင့်ဘိယံကတိကိနိယပြန်လေကိုလဲချမ်းမှစိလဲချမ်းသာလွင်ဆန္ဒမြတ်ပြဝါကြကုန်သည်ဖြစ်၍မိမိတို့จิตုံစေဖြစ်သောတဏ္ဍသီလဘာဝနာကုသိုလ်သီလသမာဓိပညာအကျင့်မြတ်တို့သည်လင်းမြန်စွာမဉ္ဇဉ်တို့ကျေစုကြည့်၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်အောင်ကြိုးစားအထောက်တိုင်းတဲ့သူတော်ကောင်းပြီဖြစ်နိုင်ကြပါစေ။အလုံးဒီနေ့နေစံတရားနေ့နေ့တက်မြကလာမှာအလုံးကုဘသီလဆောက်တည်ကြရအောင်ဆုတကြဟံပန္တိ
ဆုံးများစွာသုဆုံးများစွာတတဝါချမ်းသာကိုစိတ်မြေပါစေချမ်းသာကိုစိတ်မြေပါစေဥပယံတိဥပယံတိခြင်းစဉ်ဝိခြင်းစဉ်ဝိဤအေကြပါစေဤအေကြပါစေတို့ကြောင့်တွင်မှာတို့အိမ်တွင်မှာတို့ချင်းတွင်မှာတို့လုံငန်းတွင်မှာတို့မြို့ရွာတွင်မှာတို့နိုင်ငံတွင်မှာညာသတ္တညာဒီဝချမ်းသာကိုစိတ်မြဲပါစေဥပယံပိကင်းစင်ဝိကြည်ကြပါစေကြည်ကြပါစေတတဝမတ္တွေတတဝမတ္တွေတရားတွေတရားတွေဆင်းရဲတာရာရှိပါစေဆင်းရဲတာရာရှိပါစေတတဝခတိတတဝခတိတရားကိတရားကိငြိချင်းချင်းရှိပါစေငြိချင်းချင်းရှိပါစေတရောနှလုံးပြောင်းပြောင်းတရကောင်းအပေါင်းတို့တို့ပြင်တင်တို့သည်တိတရဏေနာဘိယတယသံဃံဇောသောသုံးပါးသောကုက္ကယသုံးတရဏကုံနိသာတကဝံနဝေကသဗ္ဗနာကတယကကုတ္တနိပြည့်စုံသောသီလံကုจิตတယကုမသောကုသီလသောမြတ်တေကိုတာတုကံကတဝံမြင်မြန်စွာပြု၍အပမဒိနာမမိမလျောပပုပ္ပစမြင်မြန်သောတတိတယဖြင့်တဗ္ဗကိစ္စံနီအလုံးစုံသောပြုဝေကိစ္စပန္နမယတုကိုတမ္ပန်တိတကုစီကိုကပြည့်ပြည့်စုံအောင်အထုတော်ပြုနိုင်ကြပါစေကုန်သတည်းကဲအလုံးသောယောဂီပေါင်းတော်ကောင်းများမြန်မာပြည်တွင်းပြည်ချင်းနဲ့ထိုင်ကြတဲ့တိုင်းပြည်သားများကုစီကိုစီအာဒီနေ့နေ့စံတရနေ့ရနေ့စာပြီးတော့ပြီးကင်းရံကွာကိုလည်းချမ်းမှစိတ်လည်းချမ်းသာလူရင်းဆန္ဒများပြေဝါပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့ဗောဓိဉာဏ်တည်းတရားတို့တရားမြတ်တွေရရှိခံစားနိုင်တဲ့သူတော်ကောင်းလေးဖြစ်နေကြပါစေဘဝဒုက္ခခန္ဓာဒုက္ခကိုအကောင်းဆုံးဖြေရှင်းနိုင်တဲ့ရှင်ဆိုင်ဖြေရှင်းနိုင်တဲ့ခွန်အားတွေနဲ့ပြည့်စုံတဲ့တရားအတိတ်တွေပြည့်ပြီးတော့တရားတို့တရားမြတ်တွေရရှိခံစားနိုင်တဲ့ဘုရားကောင်းလေးဖြစ်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့ပေးပါမယ်။ကဲဒုညာဘုရားအင်္ဂဇာတရားအောင်နော်။အလုံးသဘောတတ်တာဆုနမောတတ္တဘဂဝါဘုရားအရဟံသဗ္ဗWe're not the same.
Kamatana, Kamatana, Mee.
Sesi,
Thank you.